ဆိုတော့ဒီနေ့ video လေးကတော့လက်ရှိအချိန်မှာ iPhone 11ဝယ်မယ်ဆိုရင်ဝယ်တင်သေးလားဆိုတဲ့အကြောင်းနဲ့ပတ်သက်တဲ့ video လေးပါပြောမယ်ဆိုရင်ကျွန်တော်တို့ iPhone 12တွေလည်းထွက်လာတော့မယ်နောက်လလလေလောက်မှာဖြစ်မယ်လို့ကျွန်တော်ခန့်မှန်းမိပါတယ်ဆိုတော့အခါကျတော့အခုချိန်မှာဆိုရင်ကျွန်တော်2019ကထွက်ခဲ့တဲ့ဒီ iPhone 11လေးကဝယ်သင့်လားပေါ့နော်တချို့တော်တော်များများချိန်နေကြပါတယ်ဘာလဲဆိုတော့လက်ရှိချိန်မှာကျွန်တော် iPhone 11ဝယ်ရမှာလားဒါမှမဟုတ်ဆိုနောက်အသစ်ထွက်လာမယ် iPhone 12ဝယ်စောင့်အောင်လားဆိုပြီးတော့ပေါ့နော်ကျွန်တော်တငယ်ချင်းလေးရှိသူကျွန်တော်ဒီကျွန်တော်ရဲ့ fan တွေတွေကလည်းရှိကြပါမှာ။ဟုတ်အဲ့လိုတရားမှာကျွန်တော်ပြောရမယ်ဆိုရင်တော့ကျွန်တော်နေတာဒီ iPhone 11လေးကိုဝယ်တဲ့နယ်လို့ကျွန်တော်ထင်နေပြ။ဘာကြောင့်လဲဆိုတော့ကျွန်တော် iPhone 12မှာ dual camera setup နဲ့လာခဲ့မယ်ဆိုရင်သူ့ရဲ့ camera setup ကဒီ iPhone 11နဲ့အနည်းဆက်ဆုံးတူမယ်ဒါမှမဟုတ်တပုံစံနဲ့တူသွားနိုင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီ iPhone 11မှာ dual camera setup သုံးထားခဲ့တာလည်းတစ်နှစ်ပဲရှိသလို Apple အနေနဲ့ကdual camera setup ပြီးရင် तू iPhone 12မှာ triple camera setup သုံးမယ်ဆိုတော့ကဘလို့မှမဖြစ်နိုင်ပါဘူး။ဘာကြောင့်လဲဆိုတော့သူတို့နှစ်တိုင်းလှုပ်လာခဲ့တဲ့သူတို့ရဲ့ဒီ launch ပွဲတွေဒါမှမဟုတ်သူတို့ရဲ့ product တွေကြီးကြီးအဖြစ်အဲ့လိုပြောနိုင်တာပါ။ဟောတကယ်လို့သာ triple camera setup ကိုသုံးလိုက်မယ်ဆိုရင်တော့ဒါတော့တေချာဘောက်ကတော့ဒါ12ကိုချိန်သုံးမှာပေါ့။ဒါပေမဲ့လဲ dual camera setup ဆိုရင် 12 megapixel နှလုံးပဲပါမယ်ဆိုရင်တော့ camera ဘိုင်းမှာကဘာမှကွာခြားတော့တာမဟုတ်ဘူးလို့ပဲပြောချင်ပါတယ်။နောက်တစ်ချက်ကဘာလဲဆိုတော့ chipset ပါ။ chipset ဘိုင်းအနေနဲ့ကတော့ဒီ iPhone 12မှာတော့တည်ကြတယ်ဒီကောင်ကတော့ A14 Bionic chipset ကိုသုံးထားမယ်ဆိုတော့ဒီကောင်ကတော့ A13 chipset ပါဆိုတော့ A13 နဲ့ A14 နဲ့မှာ performance ဘိုင်းနဲ့ graphic ဘိုင်းမှာကတိတ်အများကြီးကွာခြားသွားနိုင်မှုကျွန်တော်ဟိုတနေ့ကလုတ်ပေးထားခဲ့တဲ့ video လေးမှာလည်းဘလောက်ကွာကြားတယ် percentage တွေဘလောက်ကွာသွားတယ်ဆိုတဲ့အချက်အလက်လေးတွေပြောထားပေးတယ်ဆိုတော့အဲ့လိုသာမျိုးဆိုရင်ဒီ A14 ဖြစ်သွားပြီးတော့ graphic ဘိုင်း gaming ဘိုင်းကပိုပြီးကောင်းလာမလားဒါမှမဟုတ် performance ဆိုတာပိုပြီးကောင်းလာမလားအဲ့တချက်စဉ်းစားပါအဲ့တခုတည်းနဲ့လည်းကျွန်တော်မပြောင်းတင်တင်ဘူးလေထင်ပါတယ်နောက်တစ်ချက်ကဘာလဲဆိုတော့ဈေးနှုန်းပိုင်းမှာဈေးနှုန်းနေတဲ့ကလက်ရှိချိန်မှာ iPhone 11ကိုဈေးနှုန်းက12,100ဝန်းကျင်ပဲပေးရပါတယ်တကယ်လို့သာ iPhone နဲ့ထွက်ခဲ့မယ်ဆိုရင်တော့ဒီကောင်ရဲ့ဈေးနှုန်းအနည်းငယ်က15,000အထက်မှာရှိမယ်ဆိုတော့ကကြတော့ကိုရီးယား iPhone 12ဝယ်ပြီးတော့15,000ကအစ်စ်ပဲကင်မှာဒါမှမဟုတ်စေဒီ12,100ပေးရတဲ့ဒီ iPhone 11လေးကင်မလာပါတော့နည်းနည်းတော့ဒါပြန်စဉ်းစားရပါတယ်ကျွန်တော်အနေနဲ့ဆိုရင်တော့တခြားဘက်ကတော့ဒီ iPhone 12ကိုမကင်သေးဘူးဒီအခု iPhone 11လေးကိုကင်ရပါမယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့လက်ရှိအချိန်မှာဒီ2019ပြီးသွားအခု2020ရောက်နေပါပြီ။ iPhone 11ထုတ်ခဲ့တာလည်းတစ်နှစ်ပဲရှိပါသေးတယ်။အဲ့ဒီအတွက်ကြောင့်မို့လို့သူ့ရဲ့ A13 Bionic chipset ကလည်းကောင်းကောင်းကြီးကို handle လုပ်နိုင်သေးတယ်။နောက်ထပ်အနည်းဆုံး3နှစ်လောက်ကတော့ဒါ handle လုပ်နိုင်တယ်လို့ပြောလို့ရပါတယ်။ဆိုတော့ပြောရမယ်ဆိုရင်ဒီကျွန်တော်ငွေချင်းနေတဲ့မှာ iPhone 6သုံးနေတဲ့သူတွေရှိပါတယ်။ဆိုတော့သူတို့သုံးတဲ့ဖုန်းလေးဒါ take hand နေတာမျိုးမရှိသေးဘူး။နည်းနည်းသုံးလို့ရသေးတယ် smooth ဖြစ်သေးတယ်။လက်တော်ရည်မရှိသေးဘူးဘက်ထရီအားစားတာတော့စားတာပေါ့ဗျာအဲ့ခါကျတော့လက်ရှိဒီ iPhone 11ကထုတ်ထားတာတနည်းပဲရှိပါသေးတယ် software update ပေးမယ်ဆိုရင်နောက်ထပ်အနည်းဆုံးကျွန်တော်တို့2023လို့2022တို့အထိသုံးလို့ရတယ်ဆိုတော့အဲ့အနေထားမှာဆိုရင်နောက်ထပ်ကျွန်တော်တို့ဖုန်းတွေကအတက်တက်ထပ်ပြီးတော့ထွက်လာအောင်ပါနောက်တစ်ချက်ရှိပါသေးတယ်ဘာလဲဆိုတော့11ကို10S to 10S Max နဲ့သွားရှင်တာမှာဆိုတော့ screen size တူတာချင်းရှင်းရမယ်ဆိုဒီကောင်နဲ့ကျွန်တော် 10S နဲ့ရှင်းလိုက်ပါမယ်အဲ့တော့သူတို့ရွေးတဲ့အချိန်မှာဘာလို့ရွေးလဲဆိုတော့ iPhone ကြီးကင်ပြီးတော့ IPS LCD သုံးမလားပေါ့နော်အဲ့လိုနဲ့ယူကြပါလေဆိုတော့ 10S ကဘယ်ကောင်သုံးထားလို့ဆိုတော့ OLED သုံးထားပါလေအဲ့ဒါကကြာသူတို့ရွေးတာ IPS တော့မသုံး OLED သုံးမယ်ဆိုပြီးတော့ဗာလဲဆိုတော့11နဲ့ရှင်ပြီးတော့ 10S တွေ 10S Plus တွေရွေးရသွားကြတယ်ဆိုတော့အဲ့နေရာမှာကျွန်တော်ပြန်မေးကြပါလေအဲ့တစ်ချက်ပဲရှင်းပါလားပေါ့နော်ကျွန်တော်အနေနဲ့ရှင်းမယ်ဆိုရင် display ထက်ကိုကျွန်တော်က performance ဘိုင်းနေ camera ဘိုင်းနေ battery ဘိုင်းနေမှာပိုးရှင်းပါလေအဲ့တော့ performance ဘိုင်းမှာတွေ့ကြည့်အောင်ပါ iPhone 10s တုန်းကသုံးထားတာက A12 Bionic chipset ပါဆိုတော့ 11 မှာက A13 chipset ဆိုတော့ကကြတော့ performance ဘိုင်းမှာဒီကောင်အသီးသီးတာပို့ပြီးတော့မြန်သွားတယ် graphic ဘိုင်းမှာလည်းပို့ပြီးတော့မြန်သွားပါတယ်နောက်တစ်ချက်က battery ampere ပါ battery ampere မှာ iPhone 11မှာကဒီကောင်ကဘယ်လောက်ပါလဲဆိုတော့ကကြတော့3,130ပါဝင်ပါတယ်ပြီးသွားရင်ဘယ်လောက်လဲဆိုတော့ဒီ iPhone 10s မှာကကြတော့2,658ပဲပါဝင်ပါတယ်ဆိုတော့အဲ့ဒီမှာဆိုရင်ကိုဒီကောင်က battery ampere က900လောက်ကွာတော့ပါပြီ။ channel phone တွေမှာ battery 900 ampere ကွာတာပြဿနာမဟုတ်ပေမဲ့ iPhone မှာက battery 900ကွာတယ်ဆိုလေကွာတာပါပဲ။ဘာလို့လဲဆိုတော့ကျွန်တော်ရေရှည်သုံးချင်ပါပဲတည်ပါပါ။ကျွန်တော် 10s နဲ့ 11 နဲ့ကိုနှလုံးရှင်သုံးကြည့်တဲ့အနေထားမှာဒီ 11 ကတော့မပို့ပြီးတော့ battery ampere ပိုခန့်တယ်ပို့ပြီးတော့သုံးလို့ကောင်းတယ်။ဟို 10s ကိုဆက်ပြီးတော့ကင်တဲ့အနေထားမှာ network လောက်နေပဲကျွန်တော်က 20% လောက်ရောက်သွားတာမျိုးဆိုတော့အဲ့ဒါတော့တိတ်တော့အဆင်မပြေဘူးနောက်တစ်ချက်ကပါလဲဆိုတော့ fast charging ဘိုင်း fast charging ဘိုင်းမှာက iPhone 10s မှာကလည်းဒီကောင်က 15W ပါတယ်ဒီ11မှာတော့ 18W ပေါ့နော်ဒါတော့ iPhone ရဲ့လက်ရှိမှာအမြင့်ဆုံးသော fast charging လို့ပြောလို့ရပါတယ် iPhone ထဲမှာပါဟုတ်ကဲ့ကျတော့ 18W နဲ့ဆိုတော့ခါကျတော့ဒီကောင်ကတော့ပို့ပြီးတော့ကောင်းနေပါသေးတယ်ဟ
Okay, so အဲ့ဒီ၃ချက်ထင်းနေတယ်ကိုကျွန်တော်အနေနဲ့ကတော့ဒီ iPhone 10s ဆွေးမြဲအစား iPhone 11ကိုယူပါပါ display ကအရေးမကြီးဘူးလားမဟုတ်ဘူးဆိုအရေးတော့ကြီးပါတယ်တကယ်ရေရှည်မှာ၃ချက်တဲ့အနေထားမှာကွာတာလဲဟုတ်ပါတယ်ဒါပေမဲ့ခုနပြောခဲ့တဲ့ performance ဘိုင်းတို့ battery ဘိုင်းတို့မှာကြတော့11ကို iPhone 10s ကဘယ်တော့မှရှင်နိုင်မှာမဟုတ်ဘူးတကယ်လည်းကိုမရှင်နိုင်တာမှာဆိုတော့ကြတော့အဲ့လိုမျိုး iPhone 10s တို့ 10s Max တို့နဲ့ရှင်ပြီးတော့ဒီ11ကိုယူရမယ်ဆိုရင်ကျွန်တော်ကဘာယူမလဲဆိုတော့11ဝင်ယူရမယ်ဟောတော်တော်များနောက်ထပ်ယူကြပါသေးတယ်အဲ့ကောင်ဘာလဲဆိုတော့ကန်ရတာကဒီချစ်ချစ်လေးလေးရှိတယ်ဟိုက Galaxy နဲ့ဒီကောင်ကလည်း Glass Mason လို့ Plastic ဆင်းနေလို့လားဗျာလို့ပဲကျွန်တော်မေးချင်ပါတယ်နောက်တစ်ချက်ကင်မရာဘန်းပါဟောကင်မရာဘန်းက iPhone ကအခုလိုမျိုးsquare camera ဘန်းနဲ့စထုတ်လိုက်တဲ့အချိန်ကနေစပြီးတော့ဖုန်းတွေတော်တော်များများဒီဇိုင်းတွေအကုန်လုံးက square ဖြစ်သွားတယ်။အဲ့ဒီအတွက်ကြောင့်မလို့ဒီကောက်လက်ရှိ trend ဖြစ်နေတဲ့အနေအထားရ iPhone 11ကတော့ပိုးတော်မှာမိုက်နေတယ်။အဲ့ဒါကိုဘာလို့များဒီ iPhone 10s တို့ 10s Plus တို့ရွေးကြရလဲဆိုတော့ကျွန်တော်မစဉ်းစားမိပါဘူး။ overall အနေနဲ့ပြောရမယ်ဆိုရင်ကျွန်တော်တို့ကလက်ထဲမှာ7ညုံရှိတယ်။ second တွေကလည်းမကင်ညီမှုဆိုရင်တော့ဒီ iPhone 11လေးကကင်ဖို့အသင့်တော်ဆုံးဖုန်းလို့ပဲကျွန်တော်ပြောချင်ပါတယ်။ဘာကြောင့်လဲဆိုတော့သူ့မှာသုံးထားတဲ့အချက်လက်တွေအရာဒီကောင်ကနောက်ထပ်အနည်းဆုံး3နှစ်လောက်ကိုကောင်းကောင်းကြီးအသုံးခံနေတာကိုတွေ့ရပါတယ်။ဘာကြောင့်လဲဆိုတော့အရင်တုန်းကဖုန်းတွေကလည်းအကုန်အဲ့လောက်ထိသွားတယ်ဆိုတော့ဒါတော်တော်လေးကိုမိုက်နေပါတယ်။ဒါပေမဲ့လည်း iOS 14နဲ့နောက်ပိုင်းမှာတော့ကင်မရာဘက်ထရီကတော့နည်းနည်းလေးစားလာတာကိုကျွန်တော်တွေ့ရတယ်။အဲ့ဒီချက်တော့ရှိပါတယ်။နောက်ပိုင်းကတော့အဲ့ဒီ back set လေးတွေ iOS 14.1 လို့လောင်းမယ်လို့တော့ကျွန်တော်ထင်ပါတယ်။ဆိုတော့ Apple ကအမြဲတမ်းတစ်ခုပြီးတစ်ခုထပ်ထပ်ထုတ်နေကြဆိုတော့လောင်းမယ်လို့ထင်ပါတယ်။ဆိုတော့ဒါလည်းမဲ့ iPhone 12ကိုကျွန်တော်တို့ရေးမှလာပါတော့ဥမာကျွန်တော်တို့ဒီ XOC လေးပဲပြောင်းသွားတဲ့အခါမျိုးနောက်တစ်ခါ 5G လေးပါလာတာမျိုးဆိုရင်ကျွန်တော်တို့ iPhone 12ကိုရေးမှလာဒါမှမဟုတ်ဆိုရင်ကျွန်တော် iPhone 11ကိုရေးမှလာလို့မင်းလက်ရှိမြန်မာနိုင်ငံမှာအနေထားရ 5G network ကအဲ့လောက်ကြီးမရသေးဘူးတွင်တော်မတွင်ရရှိလဲမရှိသေးပါဘူးကောနော်ဟိုတစ်ခါကတော့ myte ရတော့ရသေးတယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့ဘာမှမကြတော့ဆိုအနေထားမှာတော့12ကိုယူမှလား11ကိုယူမှလားလို့မေးတယ်ဆိုရင်ကျွန်တော်အနေနဲ့ကဘာကိုယူမလဲဆိုတော့11ကိုပဲယူချက်ပါမယ်ဆိုတော့အဲ့နဲ့ချက်ပဲတာသွားတယ်ဆိုရင်ပေါ့ဟိုနောက်တစ်ခါဘာလဲဆိုတော့ကျွန်တော် 2018 ကထွက်လာတဲ့ iPhone 10s နဲ့ 10s Max ကိုယူမှလားဒါမှမဟုတ်ဆိုရင် iPhone 11ကိုယူမှလားဆိုရင် iPhone 11ကိုပဲကျွန်တော်ယူချက်ပါမယ်ဆိုတော့အဲ့နဲ့မျိုးတွေကဘယ်ဟာကိုယူမလဲဆိုရင်တော့ iPhone 11ကိုယူချက်ပါမယ်ဆိုတော့ကျွန်တော်ရဲ့ fan အနေနဲ့ကရောလာမဲ့ iPhone 12ကိုစောင့်ပြီးဝယ်မှလားဒါမှမဟုတ်ဆိုရင်လက်ရှိထွက်လာတဲ့ iPhone 11ကိုပဲဝယ်မလားဒါမှမဟုတ်အရင်ကထွက်လာတဲ့iPhone 10s ဆို 10s Max တို့ဝယ်မလားဆိုတာကိုတော့အောက်ခေါက်မှာဝင်ရောက်ဆွေးနွေးသွားကြပါဦးဗျ။အားလုံးကိုကျေးဇူးတင်ပါတယ်ဗျ။